ဟဲ့မင်္ဂလာပါအဲ့တော့ဆရာကြီးဒါမင်္ဂလာသတင်းပေါ့လေနော်မင်္ဂလာသတင်းဒီပြုလို့တော့မရသေးဘူးပေါ့နော်ဒါဝိုင်တွဲဒါနာမည်ကြီးသွားတယ်ပေါ့နော်ဝိုင်တွဲအဲဒီခုဒါကချင်ဘက်မှာပေါ့နော်ဒါလောကြီးဘက်မှာဒါခွတ်ချူယူပါနော်အဲအဲ့တော့မှအဆက်တွေပြက်ပြီးတော့လုံးဝအဲပြက်ကြွားသွားဆိုပြီးတော့လေသတင်းတွေကပြောကြရရှိသလိုအဲဒီဆက်တွေပြီးတော့ချုပ်မေးတဲ့ချုပ်သတင်းထားတာတွေမှာကြာတော့လေသူကပြစ်ချခံရတာလားပြက်ကြတာလားအတီးပြုလို့မရသေးဘူးဆိုပြီးတော့ပြောတာပြောလဲရှိတယ်ပြောစစ်တပ်ကလည်းအဲ့ဘက်ချမ်းမှာသူကလက်နေကြီးတွေအဲ့ဟာဖြစ်စင်ကြားပြီးရနောက်မှာပေါ့နော်လက်နေကြီးအရန်ပြစ်ပြီးတော့ဒါဝင်လို့မရအောင်လုပ်နေရမျိုးတွေလည်းရှိတယ်ဆိုတော့အဲသူတို့တွေတရင်ဖုံးနေသလားဆိုရဲဟာကျွန်တော်စဉ်းစားမိအောင်ပေါ့နော်ဒါပဲပြီးတော့အခုဟာကလည်းတကယ်တမ်းပြောကျွန်တော်တို့ကတကယ် artist ရတယ်နော်ဘာဖြစ်လို့ဆိုတော့သူကဝိုင်းတွဲလို့တေယူပို့ဆောင်ရင်းလီရင်ကိုဘုံကျဲလီရင်ဖြစ်သုံးပြုတ်နေရသုံးပြုတ်နေရတော့ကျတော့အဲ့လီရင်ဒီလိုမျိုးသွားရင်လည်းရာသီဥတုကြောင့်ပဲဖြစ်ဖြစ်ပြစ်ချခံလို့ပဲဖြစ်ပြက်ကျသွားတယ်ဆိုတဲ့အချိန်မှာကျွန်တော်တို့အတွက်အများကြီးကျိုးရှိတယ်ဗောနော်ဟုတ်ကဲ့အဲအဲ့တော့ဘာကြောင့်လဲဆိုတဲ့ဟာကိုကျွန်တော်ဆရာကြီးကိုမေးချင်တာဒါဘာလို့လဲဆိုတော့ဝိုင်တွဲကအခုဘယ်နှစီးပဲကျန်တော့ဝိုင်တွဲကကျွန်တော်တို့အားလုံးပေါင်းရှိတာတော့ကျွန်တော်တို့ဟို၈စီးရှိတာဗော၈စီးရှိတယ်၈စီးရှိတယ်အဲပထမဆုံးကသူကဒီအကုန်လုံးဝိုင်တွဲအကုန်လုံးကထားတာကျွန်တော်တို့မိတ်ထလာစီလေချောင်းတက်တယ်လေးတဲ့စကန်ဗောဟုတ်လေချောင်းတက်တယ်လေးတဲ့စကန်မှာသူကခုနကတော့ဒီ amount တင်ပုံစံမျိုးလေ့ကျင့်တဲ့ပုံစံမျိုးပဲရင်တော့ထားတာ။အော်။ထားတာပြီးတော့မှအခုနောက်ပိုင်း2030နောက်ပိုင်းကြာပါလား။သူကဒီအဲ sandel ကို၄စီမိထလာ sandel မှာ၄စီထားပြီးတော့ကျွန်တော်တို့မှော့ပြီးဟို၄စီပေါ့နော်။ဟုတ်။၄စီထားလိုက်တယ်။အဲ2030နောက်ပိုင်းမှာကျွန်တော်တို့ဒီညစ်ကြီးငါတို့ရှမ်းမြောက်တို့ဒီတိုက်ပွဲတွေမှာဒီတိမ်ပို့ဆောင်ရေးအနေနဲ့ပဲအခုခုလိုတွန်းတင်းကြဲကြဲဘုံကျဲတာမျိုးမလုပ်သေးဘဲနဲ့တေယူပို့ဆောင်ရေးအဓိကထားပြီးလုပ်ခဲ့တာထားပြီးဟိုလုပ်တာပေါ့ဟုတ်လုပ်ခဲ့သေးအောင်အဲ့ဆရာကြီးဝိုင်းတွဲကတကယ်လို့တေယူပို့ဆောင်ရေးလုပ်မယ်ဆိုရင်သူဘယ်နဲ့တန်လောက်နိုင်လဲအပစ္စည်းဆိုရင်ဘယ်နဲ့တန်လူဆိုရင်ဘယ်နှစ်ယောက်ပေါ့နော်ဟုတ်ပြီဘယ်လောက်လောက်နိုင်သူအင်အားဆိုဝိုင်းတွဲကဟိုပြောတော့မနိုင်တကယ်တမ်းဝိုင်းတွဲကအဲ passenger ဆိုရင်ကျွန်တော်တိတလောက်ပါတော့အရင်ကျွန်တော်တာဝန်ထမ်းဆောင်တော့ဟုတ်ဒီ record လုပ်ခဲ့ဘူးတပြားတော့သူကအဲ11 POV တို့11 passenger 12 passenger 17ယောက်12ယောက်ဟောအဲ့တော့ပဲတင်တာကိုတွေ့ရတယ်ပေါ့နော်နောက်တစ်ခုကကာကိုတို့ပါတို့ weight ဆိုရင်လည်းတကံခွဲလို့ပဲကျွန်တော်သိထားတယ်သိထားတယ်အဲ့တော့တော့ကျွန်တော်ဒီဟိုကဖြစ်တော့ record မှာတော့ကျွန်တော်တို့ပေါင်နဲ့ပဲပြီးတာပေါ့အများဆုံးအဖြစ်အောင်ဒီဝိုင်တွဲက2200ပေါင်လို့2100ပေါင်လို့ဟောသူအဲ့ record လောက်ထားတာတွေကိုကျွန်တော်ပြန်ပြီးမရမရစီဆိုရင်လည်းခုနကတော့ကျွန်တော်တို့အဲ4:15တို့4:15တို့ပါတော့ဗောလေစီ၄စီဒီပေါ်မှာနေနိုင်တဲ့ဟာတော့ဟောအလောက်တွေပဲ4:15အလောက်တွေပဲဒါကျွန်တော်ပြန်တတိယအောင်ပြောတာဒါပေမဲ့သူတို့အခုနောက်ပိုင်းတော့သူတို့ဒါထက်ပြီးတော့နေနိုင်တော့တင်မယ်ဆိုတဲ့ဟာတော့ရှိမှာဗောလေခုနကတော့17ယောက်12ယောက်မောင်းနေသူပါမယ်ပြီးရင်ထက်ပြီးတော့တိုးတင်တာမျိုးလည်းရှိမှာဗောနော်အဲ့တော့အဲဆုံး15ရောက်တော့ဖြစ်မှာဟုတ်ကဲ့15ရောက်တော့ရှိမှာလူနေနေဆိုရင်ပေါ့နော်ပြီးရင်ဒါပစ္စည်းနေနေဆိုရင်တော့တံတန်ခွဲလောက်ထိလိုနိုင်တယ်ပေါင်2200ကျော်လောက်ထိနိုင်တယ်ပေါ့နော်အဲဆိုတော့ဘုံကျဲနေရင်ဖြစ်သုံးပြုလာတဲ့အခါပေါင်2200လောက်နိုင်တဲ့နေရင်ဖြစ်တဲ့အတွက်ဟုတ်ဒါဘုံနေဆိုရင်လည်း250 500ဒီလိုမျိုးခါမျိုးတွေတင်ဆောင်ပြီးတော့ကျဲနိုင်တဲ့နေသားဖြစ်တယ်ပေါ့နော်ပြီးတော့ကြတော့အခုလိုမျိုးကျဲတိုင်နေတဲ့ဒီရင်တစ်ခုဒီလိုမျိုးဖြစ်သွားတယ်ဆိုတာဒါကျွန်တော်တို့ကဝမ်းသာစရာပေါ့နော်ဝမ်းသာစရာကျင့်တယ်လေကျွန်တော်တို့ကျင့်တယ်တယ်ပေါ့နော်အဲပြီးတော့ကြရှေ့လျှောက်ကိုဖြစ်တော့မှာဟုတ်ကဲ့ဂျာသီးလို့ဆိုလာတယ်ပေါ့နော်သူတို့အတွက်ဆိုလာပြီအဲကြောင့်အဲကျွန်တော်တို့ဘက်ကပူပြီးတော့ရေးတာလာမယ့်ဟာလေအဲကျွန်တော်အရေးရောက်နေမြင်နေရပြီပေါ့နော်နောက်တဲ့တင်းကောင်းနေထက်ကြတော့ပင်မှာတော့ဗာပြက်ကြသွားပြန်ပြီအဲ့တော့မဆယ်ဒီကောင်းနေကြာပြီလေကြာပြီကြာပြီဟိုဆယ်စုံကြီးကြော်လောက်ကြာသွားပြီပေါ့ကြာသွားပြီနောက်တစ်ခုကသူကဒီအချိန်ဆွဲထားတဲ့သဘောပဲကျွန်တော်တို့ဒီတော်လိုင်းရင်းရဲဘော်တွေဥမာ Jet Fighter တွေကကျွန်တော်တို့အဲ2စီ3စီအဲ့လိုလာဖြစ်တယ်ဆိုရင်ဘိုးကြီးကခဏလေးပဲ20မိနစ်15မိနစ်အတွင်းနဲ့ဟို Jet Fighter ပြစ်ပြီးပြန်သွားတာပြန်သွားတဲ့အချိန်မှာနောက်ထပ်အဲလေကြောင်းပြစ်သူ Jet Fighter မလာတဲ့အချိန်လေးမလာနိုင်တဲ့အချိန်မှာပဲဒီဝိုင်တွဲရလေဘောကနေပြီးတော့ခုနကလောတနားရီခွဲနှစ်နာရီလောက်ပတ်ပြီးတော့ဝဲတလုံးချင်းအဲအချိန်ဆွဲပြီးတော့ခုနကတော်လိုင်းရင်းရဲဘော်တွေကိုဒီကြောင်ပြစ်မှုမစုစည်းနိုင်အောင်မစုစည်းနိုင်အောင်အဲ့လိုအချိန်ဆွဲပြီးတော့ဟိုပြစ်ချရပါတော့เนาะဘုံတီးတွေဟိုတိရတရတော့ခုနက60မမဘုံတီးတွေလည်းပန်ပါမယ်နောက်ပြီးတော့120မမဘုံတီးမျိုးပေါ့နောက်တစ်ခုကကျွန်တော်တို့250ပေါင်250အဲ့လိုဘုံမျိုးတွေပေါ့ဘုံခုနကအသေးတွေရောအကြီးတွေရောအဲ့လိုမျိုးဖြောင်းတောက်ပေါ့အဲ့လိုအဲ့ဒါမျိုးခုနက
အလုံး50အလုံး60အဲ့ဒါတော့မှာတခါကျရင်လည်းအလုံး70ဖြစ်နေဖြစ်မှာပေါ့ကြီးအဲ့အလုံး70 80လောက်နဲ့အချိန်ဆွဲပြီးတော့အခုအလုံးချင်းလိုက်ပြစ်ချပြီးတော့လေအဲ့လိုလုံးနေတဲ့ပုံစံမျိုးပေါ့အဲ့ဆိုအခုဆိုရင်အဲ့အခြေအနေထိဖြစ်သွားတာပေါ့အရင်တော့ကလို့ကမဟုတ်တော့ဘူးဟုတ်တော့ပြီးတော့တကယ်သားခုနလိုပေါ့နော်ဒါဝိုင်တွဲပေါ်မှာပါသွားတဲ့လူရေတွဲနဲ့တွက်ကြည့်မယ်ဆိုရင်ဒီတကယ်သားအခုလိုမျိုးပြက်ကြရဆိုကျွန်တော်တို့ကဝမ်းသာစေအဲဒါ15ရက်လောက်ကလစ်သွားအစားတော့နော်အစားတော့လစ်သွားပြီအဲပြီးတော့ကျတော့သူတို့အနေထားကဒီဝိုင်တွဲကိုဘုံကျဲလေးနဲ့သုံးနေရကြားထဲမှာအခုလိုမျိုးပြက်ကြွားသွားအတွက်အင်းအပူနေသွားပြီအဲဒီလေးရှိတဲ့အရေအတွက်ပူနေသွားတယ်ပေါ့နော်ဝိုင်ဆိုရင်နှစ်စီးပဲရှိတော့ဝိုင်ဆိုနှစ်စီးနှစ်စီးပဲဝိုင်တွဲဆိုရင်အခုတကယ်လို့တကယ်ပြက်ကြတာဟာနေရဆိုရင်တော့ပိုင်းတွေကစီးပဲအဲခုနစီးပဲကျန်ခုနစီးပဲဟိုမှာဟိုရေတော့အရင်တော့မိခင်တက်ရင်ကကျွန်တော်တို့မှော်ပြီးနဲ့ဟိုရှမ်းထဲမှာဆိုရင်သူကအဲမိခင်တက်ရင်မှာမနေနိုင်တော့ဘူးပေါ့နေနိုင်တော့ပဲနဲ့ခုနလိုစစ်တွေတစီးဩခုနမုံရွာတစီးတောင်ဟူတစီးအမြင့်ကြီးနားတစီးခုနအဲတက်လေးတစီးအဲ့လိုမျိုးဒီချင်းတမရခုနစီးရှစ်စီးကိုအဲ့လိုဖြတ်ထားတယ်တပြောဟိုသဘောမျိုးဖြစ်နေပါဟုတ်ကဲ့အဲပြီးတော့အခုဆိုရင်ဒါသူဒီဟာကိုတရင်ဖုံးမှုယူဆတယ်ဆိုတာလည်းလေအဲဒီနေရာကိုလည်းလည်းကြည့်အရန်ပြစ်ခတ်တယ်ပြီးတော့ကျ35တွေဝဲတယ်ဟုတ်တယ်ဟုတ်တယ်အဲ35တွေပါဝဲတယ်ဝဲရောကျတော့ဒါထုတ်ပြန်ထားတာမျိုးလည်းမရှိဘူးဒီဘက်ကလည်းအတီးပြူနိုင်မှုခက်ခဲနေတဲ့အချိန်မှာသူတို့တွေဖုံးဖိထားတယ်ပေါ့နော်အဲ့တော့အဲ့လိုဖုံးဖိထားသလိုဖြစ်စဉ်မျိုးတွေရှိမှရှိဘူးလားဟိုလေးထဲမှာတော့ဒီလိုဒီတရင်ရေနဲ့ပတ်သက်ပြီးတော့ပြက်ကြတာပဲဖြစ်ဖြစ်ဟိုပြစ်ဆခံတာပဲဖြစ်ဖြစ်ဟုတ်အများဟိုတောက်ချောက်ကတရင်ဖုံးတာကြီးဖုံးတာကြီးဖုံးတာကြီးတိတ်ပဲဖုံးပဲဟုတ်ကဲ့ရခိုင်မှာဆို2019ခုနှစ်ကဟိုရခိုင်မှာဆို MI70 6600ပြက်ကြတော့ဆိုလဲပြည်သူလူထုမသိဘူးလေမသိဘူးမသိဘဲနဲ့ဖုံးထားတာဖုံးထားပြီးတော့မှခုနဟိုရခိုင်တက်တော့အေးတို့ဘာတော့လည်းပြီးတော့ဟိုစကန်သိန်းတိုက်ပွဲတွေဘာတွေဟိုဟာဖြစ်မှာလားရှင်းနေရှင်းနေတဲ့ခါမှာဒီရခိုင်တော့မတက်တက်လာအဲ့ပြင်ဒီရခိုင်အပြင်ကိုတစ်ခါထပ်ပြီးရှိသေးတယ်ကျွန်တော်တို့ KIA ဘက်မှာလည်းအဲ့လိုပဲအော်ဒီဘုံကစခိုင်းထဲမှာနေပိုင်းစားတွေပတ်ထားတယ်ဆိုတော့ဟာအဲအဲ့လိုမျိုးတွေဖုံးထားတာပေါ့အဲ့ဒီရဲ့အရှိမှာလည်းရှိသေးတယ်ရှိသေးတယ်ကျွန်တော်တို့ဒီ2013လို့ဘာလို့မှာဒီ A5 တွေပါလေပြစ်ချခံရတယ်နောက်ပြီးတော့ MI35 တွေပြစ်ချခံရတယ်အဲ့တော့ဆိုလဲမသိလိုက်ဘူးဖုံးထားတာဖုံးထားတာနောက်ပိုင်းကျမှကျွန်တော်တူရဖွဲ့ရလာမှာအဲသူခုနကပြစ်ချခံလို့မသိတဲ့ကောင်တော့လူမိုက်ပြန်ကောင်းပေါ့အကောင်းကြီးဒီကောင်တွေသူရောက်ခွဲရတယ်အဲကြမှာလားဘလူဟိုသူရဟိုဇေယထွန်းက A5 ပေါ့နော်ပြေရှာကန်ကတော့ဟိုကဖြစ်လို့အဲကြမှာသူရောက်ခွဲရတာမှာဘယ်ကောင်ဘယ်လေမောင်းတယ်သူကဘယ်လောကပြေရှာကန်ဘယ်လောကပြေရှာကန်ရတယ်ဟိုကသူရအောင်အောင်လူမျိုးပေါ့နော်ဒါတွေကဟိုပြေရှာကန်တရင်တွေဖုံးထားတာပြည်သူလူထုလည်းမသိလိုက်ဘူးမသိလိုက်ဘူးမသိလိုက်ဖဲနဲ့သူရောက်ခွဲရလာမှာသူရောက်ခွဲရဲ့ list ကိုကြည့်တော့မှာအဲ့ဒါခုနှစ်ကဘလို့ပြစ်ချခံပြကြရဆိုအဲ့လိုတရင်တွေပေါ်လာတာဟုတ်လားဒီဝိုင်းကြီးကတော့ဟို sorry ဝိုင်းတွေကတော့တရင်တကယ်လို့ဖုံးထားတယ်ဆိုရင်လည်းနောက်ပိုင်းတော့ကြပါတယ်ဒါတေးကြတယ်ဆိုရင်တော့ပုံကိုပုံမဲ့ပါခုလက်ရှိနေထားရဖုံးပွဲကဘလို့မှမဖြစ်နိုင်ဘူးပေါ့နော်ချိန်နိုင်တော့ကျွန်တော်ဖျဲသီးတွေချရလဲတည်ရနိုင်တဲ့အခြေအနေတွေအများကြီးရှိတယ်ပေါ့နော်ပြီးတော့ဒါဆိုင်ကတော့ကျွန်တော်ဒါခိုင်းမိုင်းမပြောခင်မှာအဲ့လိုပြောရရရှိလဲဗာလဲ PD 7တွေအော်ဟုတ်ကဲ့ PD 7တွေအဲ PD 7တွေဟုတ်ရေကျွန်တော်ဒီ2009နှစ်နောက်ပိုင်းပေါ့အဲ့တော့တော့ကျွန်တော်တို့ဒီမင်္ဂလာတောင်လေးတဲ့စတန်ဒါနာချုပ်မှာတာဝန်ကျနေတဲ့အချိန်မှာ PD 7သူက formation ပြန်လာပေါ့ခုနလိုအဲ50 40အဲ့လိုမျိုးအတုံးလိုက်ပြန်ကြအစုပိုက်ပြန်ကြပြန်ကြတဲ့အခါမှာကျွန်တော်ဝေဒါမကောင်းလို့သူအရှင်းချင်းတိုက်နေတာဟုတ်တိုက်နေပြီးတော့အဲ့ဘူတာအောင်လို့ဘာလို့ပါမှာဒီဂျီနာတော့ဘူတာအောင်ဥပမာပြက်ကြတာဟုတ်ပြက်ကြတော့တက်တာလုံးဝရှာမရအောင်။အော်ရှာမရအောင်အခုထိလည်းလုံးဝရှာမရအောင်။ဘာကြောင့်လဲဆိုဟိုမှာဟိုရလေရှိုးတွေပါရရတချို့နတ်တဲရှိုးတွေကမျက်စိတစုံတော့မမြင်အောင်။အဲ့ဒါမျိုးဆိုတော့လုံးဝဟိုရှာလို့မရဘူး။နောက်တစ်ခုကဒီ MI70 တို့ဘာလို့ဆိုတော့လဲအဲ့ဒီလိုမျိုးတကယ်ရှိုးတွေထဲမှာလိုက်ဆင်းပြီးတော့အဲ့လိုရှာဖွေလို့မရတဲ့အဖြစ်မျိုးတွေပေါ့နော်။ဒီထဲမှာတော့ဒီအဲ့လိုသတင်းဖုံးထားတာတွေကအများကြီးပဲနော်။အဲ့တော့စက်စီလောက်ရှိတယ်အဲ့တော့ BD 7 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 89 90 91 92 93 94 95 96 97 98 89 90 91 92 93 94 95 96 97 98 89 90 91 92 93 94 95 96ဒီဝင်းအောင်နဲ့ဒီကောင်ငါရဲ့ကျေးဇူးရှင်နဲ့ဘာလို့လဲလို့ဘုံမူကြီးဆိုအဲ့လိုပဲ formation ပြန်တဲ့အချိန်မှာသူမျက်စိတစ်ခုခုဖြစ်သွားပြီသူ့ဘိုက်အောက်ကနေဖြတ်ပြန်တာဩ A5
ไอ้พวกก็เผ็ดเปลี่ยนเนาะที่บมุยอองชินเนี่ยเลยอ่ะตริงๆสุขาวาขาวาโลแล่นโลออกจีเลยจีรอแล้วบมุนี่เลยเนี่ยไผ่เผ็ดเนี่ยไอ้ไผ่มันสิเออตรุเปลี่ยนนี่เนี่ยเลยพี่ว่าตู้ใบออกก็นี่เผ็ดเปลี่ยนเนาะกูก็แล่นว่ะบมุอองชินอ่ะบลูเผ็ดตาแล้วกว่านะคือว่าเอาใบจะมาตู้ไอ้บมุนี่เนี่ยญัตสิกูก็เผ็ดว่ะจ่าว่ะบ่เลยญัตสิโหตะคุกๆเผ็ดตัวลงเอาใบตู้ฟลายหนอมาไปรอกันเนี่ยอ๋อไอ้หลูมีผิดเสียเนี่ยจုံแก่ผู้เลยบ่เนี่ยฟอร์เมชั่นนี่เปลี่ยนเองเนี่ยหลูไต่ขึ้นดาเลยอ๋อไอ้หลูนี่ดาดิโซยาลงเนาะเอาไอ้หลูจ้ะแล้วบ่ไปผิดๆเลยเนาะอะคู่เลเตะเยอะฉินี่ก็แล้วตีอ่ะไต่มั้ยตะไลตะพั่วอ่ะอนันต์ขึ้นไล่ตรุบ่าตาตรุเมตตาเลยสู้ไล่เนาะอัจฉินๆไต่มั้ยแล้วก็เด้เลมอมาเปียบ่ามีกวยมาบ่ရှိได้นี่สู้ตรุอากุดุเนี่ยตรุอากุดุเนี่ยตรุตั้วนี่จ้ะแล้วจ้ะแล้วบ่จ๋ากูดาပြုတ်လို့ပြုံးလိမ့်မယ်နေသားတွေပေါ့နော်အဲပြီးတော့ကျတော့ဒီလိုမျိုးဖြစ်စဉ်တွေကိုဖုံးကွက်ထားရဆိုပေမဲ့လည်းချိန်တိုင်းတော့တိကိုတိရမယ့်ဟာတွေပေါ့နော်အချို့ဆိုနှစ်တည်းရမ်းကြမှတိရတယ်ဒါတစ်ခါမှဖြစ်တဲ့ဟာမျိုးဆိုရင်ပေါ့နော်ဒါကြောင့်ဒါလေးနဘက်ကိုကြိလိုက်တဲ့ခါကျမှတော့ဒါ29တော့ကပြတ်ကျထားတဲ့လေးရဆိုပြီးတိရတာပေါ့နော်အဲအဲ့လိုမျိုးဒါတေချာပေါက်ပြန်ပုံမဲ့ဟာတွေပေါ့နော်အဲခုနကဖုံးကွက်ဖို့တော့ကတော့တို့ကတော့တေချာပေါက်ကြိုးစားမှာပဲဒါပေမဲ့ဒီဘက်ကတော်လိုင်းတစ်ခွေအနေနဲ့ကတော့တိတ်အားရစရာကောင်းတဲ့ဟာကအဲခုနလိုဒါပုံကျဲဖို့အတွက်အားကိုးနေရပါတယ်ဆိုမှအဲအားကိုးနေတဲ့ကောင်နေရစားအခုဆိုအားကိုးသူတွေဖြစ်နေတော့အဲဒါကြတော့ပြစ်ချတာဖြစ်ပြက်ကြတာဖြစ်ကျွန်တော်တို့ကတော့ဒါအားရစရာတွေကြည့်ရပြီးတော့ပြက်ကြတယ်ဆိုတာကလည်းခုနလိုပေါ့ဒီကောင်နေကိုတောက်လျှောက်တောက်လျှောက်ပြန်တန်းနေရတာနားချင်မရှိဘူးတောက်လျှောက်တောက်လျှောက်ကြက်ခိုင်မလုံးနိုင်ဘူးအဲတောက်လျှောက်တောက်လျှောက်ကိုသူတို့တွေပြန်တန်းနေရတာဖြစ်တယ်ကြာလာတော့ဒီရင်နေကမခံနိုင်တော့ဘူးเนาะလူမပြောနဲ့နေတော့မခံနိုင်တော့ဘူးဆိုတော့ဗျာကျွန်တော်တော်လိုက်ရသေးတော့ပြီးတယ်ဒီတိုင်းသာဆက်ပြီးတော့အချိန်ဝင်ပြင်းပြင်းနဲ့ဆက်သွားကျွန်တော်ဒီကြောင်နိုင်နေပေါ့เนาะဒါပြီးတော့ကြတော့ဒါအခုဆိုရင်ဒီလိုမျိုးနေရင်သတင်းတွေကြားရတဲ့ခါမှာဆရာကြီးကိုလည်းသတိပြရနဲ့ဒါကျွန်တော်တို့မေးကြတယ်ပြည်သူတွေကလည်းအကူအညီနဲ့မေးကြတယ်ပေါ့เนาะအဲကြတော့ဆရာကြီးနေနဲ့လည်းထပ်ပြီးတော့ဒီလိုမျိုးဖြစ်စဉ်တွေပေါ့เนาะထူးခြားဖြစ်စဉ်တွေဒီဖြစ်ရတစ်ခုဖြစ်လိုက်တိုင်းမှာဆရာကြီးမှလည်းကြုံခဲ့ရတဲ့ဖြစ်စဉ်တွေကအများကြီးရှိတော့အဲ့လိုပြောပြောပြီးရတဲ့ကျေးဇူးတင်နေဆက်ပြီးတော့လည်းလုံးလေးဆက်ဖို့ကြမယ်ဆက်ပြီးတော့ဒီတော့လည်းပြင်းကြမယ်ပေါ့နော်အဲ့တော့ကြည့်ရှုပြကြရတဲ့အတွက်အားလုံးပဲကျေးဇူးတင်ပါတယ်